ခိုင်မာလေးနက်စွာပြောဆိုခြင်းကျွန်တော်နေ့စဉ်မနက်တိုင်းမှာရေချိုးမနက်စာစာဖျားဝတ်ပြုပြီးတာနဲ့အောက်ပါစာသားတွေကိုတကြောင်ငါးကောက်စီလောက်လေးလေးနက်နက်ခိုင်ခိုင်မာမာရွတ်ဆိုပြီးနေ့တစ်နေ့ကိုစတင်လေးရှိပါတယ်ငါဟာဘဝမှာအောင်မြင်မှုတွေကိုအရယူနိုင်တဲ့သူဖြစ်တယ်ငါမှာယုံကြည်မှုတွေစွမ်းအားတွေရှိတယ်ငါအခက်ခဲတွေအားလုံးကိုဖျက်ချော်နိုင်တယ်ငါဟာဘယ်အရာမဆိုပြီးမြောက်အောင်စွမ်းဆောင်နိုင်တယ်ငါကငါလုံးဝယုံကြည်တယ်။ယုံကြည်မှုအပြည့်ငါမှာရှိနေတယ်။ငါဘယ်တော့မှရှုံးမပေးဘူး။ငါလုံးဝအောင်မြင်ရမယ်။ငါဟာချမ်းချမ်းသာသာနေနိုင်တယ်။ငါမှာငွေကြေးစည်းစိမ်ဥစ္စာတွေနေ့စဉ်နဲ့အမျှပေါ်ကျွယ်ဝနေပါတယ်။ဒီနိလန်းဟာကျွန်တော်ကိုကျွန်တော်စိတ်ဓာတ်ခွန်အားအပြည့်သွင်းယူတဲ့နိလန်းတစ်ခုဖြစ်တယ်လို့ဘဝအောင်မြင်မှုရဲ့အစွမ်းထက်နိလန်းတစ်ခုလည်းဖြစ်ပါတယ်။ဒါကိုအခိုင်အမာအလေးနက်ပြောဆိုအားသွင်းခြင်းလို့ခေါ်ပါတယ်။ခိုင်မာလေးနက်စွာပြောဆိုမှုဟာဘဝအောင်မြင်မှုကိုအခက်အခဲမရှိလွယ်ကူချောမွေ့စွာရရှိနိုင်တဲ့နိလန်းတစ်ခုပါ။ခိုင်ခိုင်မာမာလေးလေးနက်နက်ပြောဆိုတာဟာကိုယ့်ရဲ့အတွင်းစိတ်ဓာတ်တွေကိုကိုယ်တိုင်ခိုင်မာအောင်လေးနက်တည်ကြည်အောင်လုပ်နိုင်တာဖြစ်ပါတယ်။ယုံကြည်မှုတွေစွမ်းအားတက်တည်တွေပိုတိုးလာအောင်ကိုယ့်ရဲ့မသိစိတ်ထဲကိုခိုင်ခိုင်မာမာဂတိပြုပြောဆိုတဲ့နိလန်းတစ်ခုဖြစ်ပါတယ်။တိတ်ကိုအစွမ်းထက်မြတ်ပါတယ်။အခိုင်အမာပြောဆိုထားမှုတစ်ခုဟာကိစ္စတစ်ခုကိုပြောရင်ပြောတဲ့အတိုင်းဖြစ်နေပြီလို့ခိုင်ခိုင်လုံလုံတည်တည်ချာချာပြောဆိုတဲ့သဘောဖြစ်ပါတယ်။အခိုင်အမာပြောဆိုတဲ့အတွက်ရည်မှန်းချက်တွေ၊စန္ဒတွေ၊နိလန်းတွေဟာတိတိကျကျအသေးချာဖြစ်လာစေတဲ့သဘောလည်းရှိပါတယ်။ကျွန်တော်တို့ရဲ့စိတ်ထဲမှာအဖန်ဖန်အထက်ထက်နေစဉ်နဲ့အမျှမယက်မနာပြောကြားနေတဲ့စကားသံတွေရှိနေတတ်တာသတိထားမိကြမှာပါ။ဘဝအကြောင်း၊လောကကြီးရဲ့အကြောင်း၊ခံစားချက်တွေအကြောင်း၊ပြဿနာတွေအကြောင်း၊အလုပ်အကိုင်တွေအကြောင်း၊တာရီတမီစီးပွားရေးတွေအကြောင်းစသဖြင့်မဆုံးနိုင်အောင်တွေးတောပြောဆိုရင်းစိတ်ကမယက်မနာအလုံရှုံနေတတ်ပါတယ်။ကျွန်တော်တို့ရဲ့စိတ်အစဉ်အတန်းမှာဖြတ်တန်းစီးဆင်းသွားကြတဲ့စကားလုံးတွေနဲ့စိတ်ကူးတွေဟာအရေးကြီးပါတယ်။ဒီစကားလုံးတွေကိုတိတ်ပြီးတတိမူမိတာကတော့အချိန်တော်တော်များများမရှိတတ်ကြပါဘူး။ကိုယ့်ရဲ့စိတ်ထဲမှာကိုယ့်ဘာသာကိုတွေးတောပြောဆိုနေမိတာတွေဟာတကယ်လက်တွေ့မှာတွေ့ကြုံဖြစ်ပေါ်လာစေမဲ့အခြေခံအကြောင်းအရင်းတွေဖြစ်ပါတယ်။စိတ်ထဲမှာပြောဆိုချမှတ်မိတဲ့ဆုံးဖြတ်ချက်တွေဟာဘဝအတွက်ဩဇာတက်ရောက်မှုတွေရှိနေပြီးချေလဲနိုင်စွမ်းတွေရှိကြပါလေကျွန်တော်တို့ရဲ့အတွေးတွေနဲ့စကားလုံးတွေဟာအရာရာတိုင်းအတွက်ဖန်တီးဖော်ဆောင်ပေးနေတဲ့ဖန်ဆင်းရှင်ကြီးတွေဖြစ်ကြပါလေဒါကြောင့်အတွင်းစိတ်ထဲမှာတွေးတောပြောဆိုမိနေတဲ့စကားလုံးသံတွေကိုတက်နိုင်သလောက်တည်ထားမိအောင်လေ့ကျင့်ထားပါဒီစကားလုံးတွေကိုသိမြင်ခွဲခြားနိုင်ပြီးအပြုသဘောဆောင်နိုင်ရင်ကိုယ်ဘဝရဲ့အရှင်သခင်ဟာကိုယ်ပဲဖြစ်လာမှာပါအခိုင်အမာပြောဆိုတာဟာမတိစိတ်တဲ့ကိုကိန်းအောင်နေအောင်အဆူပြူတာဖြစ်ပါတယ်ဒီလိုအခိုင်အမာအဆူပြူခြင်းဟာအပြတ်တဘောဆောင်တဲ့ကစင်ကလျားစိတ်အတွေးတွေနေရာမှာခိုင်မာပြီးအင်အားရှိတဲ့အယူအဆတွေတဘောတရားတွေကိုအစားထိုးခြင်းဖြစ်ပါတယ်အချိန်တိုအတွင်းဘဝနဲ့ပတ်သက်တဲ့စိတ်နေစိတ်ထားတွေရည်မှန်းချက်တွေကိုပြပြပြင်ပြင်ပြောင်းလဲပေးနိုင်ပါတယ်နေ့စဉ်အခိုင်အမာဂတိပြုပြောဆိုခြင်းကိုလေးလေးနက်နက်လှုပ်ဆောင်သင့်ပါတယ်တူတူတိတ်တိတ်ပြောဆိုနိုင်တယ်လို့ကြေကြေလောင်လောင်လည်းပြောဆိုနိုင်ပါတယ်။အင်အားရှိတဲ့ဝေါ်ဟာရတွေနဲ့အတန်ထွက်ရွတ်ဆိုနိုင်တယ်လို့စာနဲ့ပီပီပြင်းပြင်းရှင်းရှင်းလင်းလင်းတိတိကျကျရေးနိုင်ပါတယ်။ကြပြရွတ်တယ်လို့တချင်းဆိုတယ်လို့ဂါတာရွတ်တယ်လို့ပဲနေ့စဉ်ရွတ်နိုင်ပါတယ်။ကိုနေ့စဉ်အခိုင်အမာပြောဆိုခြင်းနဲ့စာသားတွေကိုကြိုတင်ထုတ်ထားပြီးအလေးအချင်းတစ်ခုအနေနဲ့ရွတ်ရွတ်ပေးသင့်ပါတယ်။တနေ့ကို10မိနစ်လောက်လေးလေးနက်နက်အခိုင်အမာဂတိပြုပြောဆိုခြင်းဟာနှစ်ပေါင်းများစွာအယိုးဆွဲနေတဲ့အကျဉ်းစိုးတွေကိုပျောက်ပြတ်သွားအောင်လုပ်နိုင်ပါတယ်။တဘာဝကြကြအပြုသဘောဆောင်တဲ့စကားလုံးတွေအယူအဆတွေပါတဲ့အခိုင်အမာပြောဆိုခြင်းကိုချိန်ဖန်များစွာပြောဆိုနိုင်လေလေအကောင့်တွေပေါ်လာအောင်အမှန်တကယ်ပေါ်ဆောင်ပေးနိုင်လေလေဖြစ်ပါတယ်။ဘဝအောင်မြင်တိုးတက်ရေးနဲ့ပတ်သက်တဲ့အခိုင်အမာဂတိပြုပြောဆိုခြင်းဥပမာနေ့စဉ်နေ့တိုင်းငါဟာအောင်မြင်မှုတွေရရှိနေပါတယ်ကြီးပွားတိုးတက်ခြင်းတွေဟာငါအတွက်ပဲအခက်အခဲတွေမရှိဘဲငါရဲ့လိုအင်စန္ဒတွေ
piwane de. Nga bo ha to tat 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 to tat la de. Nga ko nga long wa yong chi de. Aung mien phit thon aung lou saung nai ne swan yi de nga ma a pi shi de. Nga ha nga bo ye pe kai shin be. Nga ma ma lou nai ne a ya so da ba ma ma shi bu. Nga aung mien ya me. Sa ta phin ko bo wa to tat aung mien ye twat a kai ma ga di pyu pyo so nai ma de. A lou kai Sibuaye ne patate, a kaima gadibu, pure soje, ubama. Nama, a jan kao monde, when we kao ne a low kai, long and a ku, pine saintare. Nga lugunga a yan chate. Nga aloma a yan pure shune. Di loga nga boya tel lambe. Nga ya long andwe, tanita cha titi tata, tote jibwa la nebi. Nga ya low po kain batwe, nga go a yan chate. Nga lo ma yaru ri to tat ni bi sa ta phin a lo kai long ngan si bwa ye kaisa ri twet le a kai ma gadi pyu pyo so nai ma le jam ma ye ne patat de a kai ma gadi pyu pyo so chin upama jam ma ye ma kaung ne tu ga le ko ye jam ma ye pyan le kaung mon thu daung la nai bo twet a kai ma pyo so chin ni lan ri ko thon nai ma le Di ni lang go sen da ja li li na na thong bi kin sa ri pyaok kin twa da ri myan lo myin ni pyan kaung twa da ri auk pai ma tan swan da ri pyan le tan swan la da an o la aung go twi shi ya ba de nga ha ko sait na phya long wa chan ma chan da ni de nga ye chan ma yi ha taung taung mi kaung mon ni de nga ye khan na go ha tan swan chan ma de nga chan ma ye chin ni ha long wa to de kaung mon ni de nga ko nga yan a ya chin nat de chan ma tan swan ne ko ko ya shi pai sain tha de twat a yan jesus de ma de nga ko yo sait ko a yan a chan ta ya ni de sa ta phin pyo so nai ma de a kai ma pyo so chin ko ko ye ne sin bwa twat lo at de lo nyan shi de lo a tong cha nai ma de si bwa ye အခြေရေအိမ်တော်ရေငွေရေးချီးရေးမိသားစုအခြေအနေလူမှုပေါင်းသင်းဆက်ဆံရေးပညာရေးကျန်းမာရေးစတဲ့စတဲ့ဂန္ဓာအသီးသီးမှာအပြုသဘောဆောင်တဲ့စကားလုံးတွေခွန်အားရှိတဲ့ဝေါ်ဟာရတွေစွမ်းအားထက်မြတ်တဲ့ဂတိပြုပြောဆိုချက်တွေထဲ့သွင်းပြောဆိုနိုင်ပါတယ်အခိုင်အမာလေးနဲ့ပြောဆိုခြင်းနဲ့ပတ်သက်တဲ့အရေးကြီးတဲ့အချက်များ1အခိုင်အမာအဆိုပြုချက်တွေကိုချက်ချင်းလက်ငင်းဖြစ်နေတယ်လို့ခံစားပြီးပြောဆိုပါအနာဂတ်ကာလမှာဖြစ်လာမယ့်သဘောမျိုးပြောဆိုတာမဟုတ်ပါနဲ့အကြောင်းအရာတစ်ခုကိုကို့မှာရှိနှင့်ပြီးသားဆိုတဲ့စိတ်နဲ့ဖန်တီးပြောဆိုဖို့သိအရေးကြီးပါတယ်ကားကောင်းလေးတစီးပိုင်ဆိုင်လိုက်မယ်လို့ပြောဆိုမယ်စားငါကားကောင်းကောင်းတစီးပိုင်ဆိုင်နေရတဲ့အတွက်အယံဝမ်းသာတယ်လို့အခိုင်အမာပြောပေးတင်ပါတယ်ဒီလိုပြောဆိုခြင်းဟာလိမ်လည်ပြောဆိုခြင်းမျိုးမဟုတ်ပါဘူးကိစ္စတစ်ခုဟာအကောင့်ထဲပေါ်မလာမီစိတ်ထဲမှာဥစွာဖန်တီးခြင်းခံရတဲ့သဘောကိုအတိအမှတ်ပြုပေးတာသာဖြစ်ပါလေ2အပြုသဘောအသက်ဝင်ဆုံးသောအခိုင်အမာအဆိုပြုချက်တွေကိုအမြဲတမ်းထုတ်ဖော်ပြောဆိုပါကိုလိုချင်တာကိုတိတိကျကျခိုင်ခိုင်မာမာပြောပါမတေးချမရေရာတာမျိုးတွေမပြောပါနဲ့ကိုမလိုချင်တာတွေလည်းမပြောပါနဲ့အိယာကနောက်ကြပြီးမထခြင်းဘူးနောက်အိမ်မကြီးတော့ဘူးလို့ပြောဆိုနေမယ့်အစားနေ့စဉ်မနက်အစောကြီးလန်းလန်းဆန်းဆန်းနဲ့နိုးထလာပြီးမနက်တိုင်းစွမ်းအားအပြည့်နဲ့နိုးလာပြီးလို့အပြုသဘောပြောဆိုရပါမယ်။3တခါတရံမှာတော့အပြုသဘောမဆောင်တဲ့အနှုတ်လက္ခဏာတွေဆောင်ပြီးအခိုင်အမာပြောဆိုခြင်းဟာလည်းအထောက်အကူတစ်ခုရစေနိုင်ပါတယ်ဒါကတော့အနောက်ရှက်ဖြစ်စရာတွေအလေးထားအစိုးတွေကိုဖယ်ရှားဖို့အဆိုပြုရတဲ့သဘောပါ။ငါမှာရှိနေတဲ့ပြဿနာတွေလုံးဝဖြေရှင်းနိုင်ပြီ။အန္တရာယ်အခက်အခဲတွေအားလုံးကိုငါကျော်ဖြတ်နိုင်ပြီ။ငါမှာဘာအပူပင်မှဘာတော့ကားမှမရှိတော့ဘူးလို့အခိုင်အမာပြောဆိုတာဖြစ်ပါတယ်။၄အခိုင်အမာပြောဆိုတော့မယ်ဆိုရင်လေးလေးနက်နက်ပြောပါ။ပေါ့ပြပြမလုပ်ပါနဲ့။ယုံကြည်မှုရှိရှိပြောဆိုဖို့လိုအပ်ပါတယ်။ခိုင်မာတိကျတဲ့စာသားတွေ၊စကားလုံးတွေနဲ့အာသက်တရောရေးသားပြောဆိုပါ။အဆိုပြုချက်တိုင်းဟာဟုတ်တယ်မှန်တယ်လို့ယုံကြည်စိတ်ကိုတက်နိုင်သမျှဖန်တီးမွေးမြူပါ။
အခိုင်အမာဂတိပြုပြောဆိုခြင်းဟာစွမ်းအားကြီးမားတယ်ဆိုတာတင်မမေ့ပါနဲ့အစာပိုင်းမှာအလေးချင်းမရှိလို့စိတ်ကဂတိကအောင်ဖြစ်နေနိုင်ပေမဲ့သုံးပါများရင်တင်လက်တွေသိရှိလာမှာပါ၅အခိုင်အမာဂတိပြုပြောဆိုချက်တွေမှာယုံကြည်ကိုးကွယ်ရာပုံကုမျက်တွေရည်ညွှန်းထည့်သွင်းပြောဆိုခြင်းလည်းပြုလုပ်နိုင်ပါတယ်ဒီလိုယုံကြည်ရာပုံကုတွေကိုဂတိပြုပြောဆိုတဲ့အဆိုပြုချက်တွေဟာအားအကောင်းဆုံးနဲ့လှုံ့ဆော်မှုအပြင်းထန်ဆုံးဖြစ်လာတတ်ပါတယ်ဗုဒ္ဓမြတ်စွာဘုရားဘုရားသခင်သူတော်ကောင်းများနတ်ဒေဝများဒါတွေကိုတိုင်တယ်ပြီးအခိုင်အမာဂတိပြုပြောဆိုတာဟာစိတ်ပိုင်းဆိုင်ရာစွမ်းအင်တွေနဲ့တကိုးတက်တီတွေကိုအမြန်ဖြစ်ထွန်းစေပြီးထိရောက်မှုမြန်ဆန္ဒကိုတွေ့ရှိရမှာပါကိုပြုခဲ့မှုတဲ့ကောင်းမှုကုသိုလ်တွေကိုတိုင်တယ်ပြီးတော့လဲအခိုင်အမာဂတိပြုပြောဆိုနိုင်ပါတယ်အကြောင်းအလေးရတော့အောင်မြင်ရေးပဲ့တင်တယ်ဆိုတော့စောက်ထဲကအကြောင်းအလေးပဲဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်